အားလုံးမေမိင်္ဂလာပါရှင်ခရီးစစ်တီတရင်ချန်နယ်လေးကနေပြန်လေးကြိုဆိုလိုက်ပါရရှင်ကျမတို့ရဲ့ချန်နယ်လေးအားဆိုရင်နေ့စဉ်တရင်ထူးတရင်ဦးလေးတွေကိုပြန်ဆက်ပေးနေတာဖြစ်လို့ချန်နယ်လေးကိုနှစ်သက်တဲ့ဆိုရင်ခေါင်းလောင်းလေးပြည်ပြည်စပ်ပိုင်းလေးလောက်သွားပေးကြပါအောင်ရှင်အားလုံးမေမိင်္ဂလာပါရှင်ယနေ့မေလ၂၅ရက်နေ့ရက်နေ့လည်ခင်တရင်များကိုစတင်ပြီးတော့တင်ဆက်ပေးသွားတော့မှာပဲဖြ
Sakai night, ဒီနေ့လဲစစ်တပ်နိုင်ခွဲလာမှာဒေသတွင်ကာကွယ်ရေးတပ်ဤကဲအာမီ ကျွန်တော်တို့ကတာခရိုင်ထဲမှာလည်းအခုမေလာတွေမှာစစ်ကြောင်းထူတာတွေစိတ်လာတယ်။ပြည်ရဲ့တွေဖြတ်တိုက်တာတွေကိုလည်းစစ်တပ်ကကောင်းကောင်းခံနေရတယ်လို့ကတာမျိုးရက်ွက်ငါနေပြည်သူတအူးကပြောပါတယ်။မေလာ၂၂ရက်နေ့တုန်းကအင်းနောက်ရောက်ကနေစစ်ကြောင်းထူပြန်လာတဲ့စစ်တပ်ကိုဤကဲအာမီတကောင်းပီဒီအက်စ်အမ်ဂျီဇက်ပီဒီအက်ဖို့စ်အာမီနဲ့ကေအေပီဒီအက်စ်တို့ပူးပေါင်းပြီးအနီးကက်တိုက်ခိုက